တယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါရစေ။အားလုံးပဲမင်္ဂလာပါ။ကျွန်မဒေါက်တာလှထုံပါ။ဒီနေ့မှာတော့တယ်လီကျမ်းမာပရိသတ်ကြီးကိုဟစ်ခနဲနေတိုင်းမပေါ်ဆတဲ့အကြောင်းပြောပြပေးချင်ပါတယ်။ထူးဆန်းသွားကြပြီလား။တကယ်တော့ကျူထိုးတဲ့အကြောင်းပြောပြပေးမှာဖြစ်ပါတယ်။ကျူထိုးတဲ့အခါလေချောင်းထဲကနေဟစ်ဆိုတဲ့အတန်ထွက်လာမှာမဟုတ်လား။ဒီတော့ဘာကြောင့်ကျူထိုးရလဲဆိုရင်တော့ရင်ဘတ်နဲ့ဝမ်းပိုက်ကြားမှာကန့်လန့်ပြတ်ရှိနေတဲ့ရင်ဝမ်းချားကြွက်သားဒါဖရန်ကြီးကရုတ်တရက်အကျော်ဆွဲသလိုကြုံသွားလို့ကျူထိုးရတာပါတဲ့ဘလို့အခြေအနေတွေမှာဖြစ်တယ်လဲဆိုရင်တော့အစားကိုမြန်စားလိုက်မိရတို့အရက်တွေဘီယာတွေဂတ်ပါတဲ့အေးတွေတဝကြီးတောက်ချလိုက်တာတို့ပူတဲ့ဟင်းရည်ကိုတောက်မိလိုက်တဲ့အချိန်တွေနောက်အဆက်တွေအများကြီးစားလိုက်တာတို့ဆိုရင်အဲ့ဒီရင်ဝမ်းချားကြွက်သားကြီးကကြုံသွားတာမျိုးပါတဲ့ဒီလိုအခြေအနေကြောင့်ကျူထိုးတာကပုံမှန်ဖြစ်နေကြပေါ့နော်ဒီလိုမဟုတ်ပဲ2ရက်နိုင်နဲ့တွေ့မယ်ဆို48နာရီကျော်တဲ့အထိတဟစ်နဲ့ဖြစ်နေရဆိုရင်ဒါဟာရည်စရာမဟုတ်တော့ပါဘူးကျူထိုးတာကအိမ်မရစားမရတဲ့အထိဖြစ်လာပြီဆိုရင်တော့ခန္ဓာကိုယ်ထဲမှာယောဂကြီးမားမားတစ်ခုရှိနေတာဖြစ်နိုင်ပါတယ်တဲ့ဒါဆိုဘယ်လိုယောဂတွေဖြစ်နိုင်တယ်ပေါ့နော်စဉ်းစားကြည့်မယ်ဆိုရင်အစာအိမ်အသေးနဲ့ဝမ်းပိုက်ပိုင်းပြဿနာတွေထဲမှာပေါ့နော်ပထမဆုံးတန်တရားဝင်ရမှာကအစာအိမ်နဲ့ဦးလန်းချောင်းကိစ္စပါအထူးသဖြင့်စားချင့်ပြန်ယောဂလို့ခေါ်မှာပေါ့နော်အစာအိမ်ထဲမှာရှိရဲ့ acid တွေကအောက်ကိုမဆင်းမဲနဲ့အထက်ကိုဆန်တက်တဲ့ယောဂပေါ့နော်ယောဂရှိရတဲ့တွေမှာဆိုရင် acid တွေကအစာရည်မျိုးပြုံးတစ်လျှောက်ဆန်တက်လာပြီးတော့အစာရည်မျိုးပြုံးလာလောင်ကျွမ်းစေရပေါ့နော်အဲ့ဒီအခါအစာရည်မျိုးပြုံးနားမှာရှိနေတဲ့အာယုံကြောတွေကိုတွားပြီးတော့လှုပ်ဆော်မိပါတယ်အာယုံကြောတွေက acid နဲ့တွေ့နေပြီလို့အချက်ပြလိုက်တာနဲ့ရင်ဝမ်းချားကြွက်သားကြီးကလည်းဇက်တိုက်ကိုကြုံပြီးတော့ကျွတ်ထိုးရတာပါပဲနောက်ဝမ်းပိုက်ပိုင်းကိုစဉ်းစားမယ်ပေါ့နော်ဝမ်းပိုက်ပိုင်းမှာဆိုရင်တော့အစာအိမ်အနာအစာအိမ်ကင်ဆာစတာတွေအပြင်သဲကြေအိတ်ရောင်တာအိုပိတ်တာနောက်မုတ်ချိုအိတ်လို့ခေါ်တဲ့ပန်ခရိယရောင်တာတွေကြောင့်လဲရင်ဝမ်းချားကြွက်သားကကြုံပြီးတော့ကျိုးထိုးတတ်ပါတယ်တဲ့ဒါပြင်တော်တော်လေးသတိထားမယ့်အချက်ကတော့ရင်ဝမ်းချားကြွက်သားရဲ့ညာဘက်ပိုင်းအောက်မှာဆိုရင်အောက်ကလေးမှာအသေးရှိတာပေါ့နော်တကယ်လို့ခုမှအသေးရောင်နေတာအသေးကြီးနေတာပူဆိုးတာကအသေးကန်ဆာလို့အလုံးကျိတ်တွေရှိလာပြီဆိုရင်အဲ့ဒီအသေးကသူ့အပေါ်မှာရှိနေတဲ့ရင်ဝမ်းချားကြွက်သားကိုတွားပြီးတော့ဖိမိရပေါ့နော်ကြွက်သားကလည်းအောက်ကနေအပင့်ခံရတော့အဆက်မပြတ်ကိုကျူထိုးတော့တာပါပဲနောက်အဆုပ်နဲ့နှလုံးပိုင်းဆိုင်ရာပြဿနာတွေကိုစဉ်းစားကြည့်မယ်ပေါ့နော်အသေးရဲ့အပေါ်မှာကအဆုပ်ရှိတယ်အဲ့တော့အဆုပ်ရောင်ယောဂအဆုပ်ကန်ဆာယောဂတွေရှိနေမယ်ဆိုရင်လည်းဒီသဘောတရားပဲပေါ့နော်အလုံးအကျိတ်တွေကရင်ဝမ်းချားကြွက်သားကိုဖိမိရဆိုရင်ကျိုးဆက်တိုက်ထိုးတော့တာပဲတဲ့နောက်တိတ်သတိမထားမိတဲ့အရာကတော့နှလုံးသွေးကြောပိတ်တာမျိုးပေါ့နော်နှလုံးသွေးကြောပိတ်တဲ့အခါတခါတလေအဆက်မပြတ်ကျိုးထိုးတာမောတာအော့အန်တာစတဲ့လက္ခဏာတွေပြတတ်ပါတယ်နောက်အုံနောက်နဲ့အာယုံကြောပိုင်းပြဿနာတွေကိုဆက်စဉ်းစားမယ်ပေါ့နော်လေပင်နဲ့ရင်ကောင်းထဲကနေဖြတ်သွားတဲ့အာယုံကြောကြိုးကြီးနှစ်ချောင်းရှိပါတယ်vagus nerve နဲ့ phrenic nerve လို့ခေါ်တာပေါ့နော်အဲ့ဒီအာယုံကြောကြိုးကြီးနှစ်ချောင်းကကျူထိုးတာဖြစ်လာရင်အဓိကထိန်းချုပ်ပေးရပါတော့တကယ်လို့လေပင်မှာအကျိတ်ထွက်တာလေချောင်းနာတာအတန်အိုးရောင်တာဖြစ်လာရင်အဲ့ဒီအာယုံကြောကြိုးကြီးတွေကိုတွားပြီးတော့ဖိမိတတ်ပါတယ်အဲ့ဒီအခါအာယုံကြောမှာအချက်ပြစနစ်မှားယွင်းသွားပြီးတော့ကျိုးတွေစက်တိုက်ထိုးတော့တာပဲဒီထက်ပိုဆိုးတာကတော့ဘိုးထိန်းချုပ်ရေးစခန်းဖြစ်တဲ့အုံနောက်ပေါ့နော်အုံနောက်မှာအုံနောက်အမေးပါရောင်တာလေဖြတ်တာတို့ကြောင့်အုံနောက်ကိုထိခိုက်ထားရင်လေကျူထိုးခြင်းကိုထိန်းချုပ်နိုင်စွမ်းမရှိတော့ပါဘူးနောက်အာယုံကြောအမေးပါတွေဖြစ်စေတဲ့ multiple sclerosis လိုယောဂမျိုးအုံနောက်နဲ့ကြောရိုးမကြီးရဲ့မှာအကျိတ်တဲတာမျိုးဦးခေါင်းကိုအပြင်းအထန်ထိခိုက်မိတာမျိုးတို့ကလည်းအဆက်မပြတ်ကျူထိုးစေနိုင်ပါတယ်တဲ့နောက်ပြီးတော့ဇီဝကမ္မဖြစ်စဉ်တွေ
နောက်ဆွဲတောက်နေရတဲ့ဆေးဝါးတွေစိတ်ပိုင်းဆိုင်ရာပြဿနာတွေပေါ့နော်ပြောရမယ်ဆိုရင်စိတ်ကြိုယောဂရှိတဲ့သူတွေကြောက်ကမကောင်းတာနောက်သွေးတွင်းတစားတက်မညီမျှတာအရက်အလွန်ကျွံတောက်လို့အရက်ဆွဲတာတို့ကလည်းကိုယ်တွင်းကဇီဝကမ္မဖြစ်စဉ်ကိုကမောက်ကမဖြစ်စေပါတယ်အဲ့ဒီအခါလဲချွတ်တိုးစေတတ်ပါတယ်နောက်စတီရိုက်ဆေးတွေကန်ဆာဆေးတွေအကိုက်ခဲပျောက်ဆေးအပြင်းစားတွေတောက်နေရတဲ့လူနာတွေမှာဆိုရင်လေသူရဲ့ဘေးရက်ဆွေးကြိုးပေါ့နော်ဆေးရဲ့ဘေးရက်ဆွေးကြိုးအနေနဲ့ချွတ်တိုးစေတတ်ပါတယ်နောက်ခွဲစိတ်ခန်းဝင်ပူးတဲ့သူတွေအထူးသဖြင့်မေ့ဆေးအရှိန်နဲ့ဗိုက်ခွဲထားတဲ့သူတွေမှာဆိုရင်ကိုရင်းအင်္ကာတွေကကြပြောင်းကြပြန်ဖြစ်ပြီးတော့အသားမကျသေးခင်မှာဆိုရင်ချွတ်ထိုးတတ်ပါတယ်ပြီးတော့စိတ်ပိုင်းဆိုင်ရာကိစ္စတွေလည်းပါတာပေါ့နော်စိတ်ဖိစီးမှုတွေအများများတဲ့အချိန်မျိုးတွေစိတ်ပူပန်လွန်တာတွေနောက်အကြီးအကျယ်ထိတ်လန့်သွားတာမျိုးတွေဖြစ်လာရင်ခန္ဓာကိုယ်ကဘာလို့ရမှန်းမသိပဲချွတ်ထိုးပြီးတုံ့ပြန်တတ်တာမျိုးလည်းရှိတတ်ပါတယ်ဒါကြောင့်တယ်လီကျမ်းမှာပရိသတ်ကြီးကိုပြောပြချင်တာကတော့ရိုးရိုးချွတ်ထိုးရင်တော့အသက်လေးခဏအောင်ထားလိုက်နောက်စက္ကူအိတ်လေးတွေကိုလေးမုတ်ထုတ်လိုက်ရေအေးလေးတောက်လိုက်ပေါ့နော်ရေအေးလေးတကုံချင်းတောက်လိုက်စသဖြင့်ချွတ်ထိုးတက်တာအောင်လုပ်နိုင်ပါတယ်ဒါပေမဲ့48နာရီ2ရက်ကျော်တဲ့အထိဂျိုးဟာစတိုက်ထိုးနေမယ်အိတ်လို့မရစားလို့မဝင်နဲ့ရင်ဘတ်တွေပါအောင့်လာပြီဆိုရင်တော့ချွတ်ထိုးတာလေးများกว่าဆိုပြီးတော့ပေါ်ပေါ်ဆက်ဆက်မနေပဲနီးစက်ရာဆရာဝန်စီဖြစ်ဖြစ်ကျမတို့ရဲ့တယ်လီကျမ်းမာလို့အွန်လိုင်းစေကန်းအောင်ဖြစ်ဖြစ်အပြေးလေးသာတွားပြလိုက်ပါလို့တတိပေးလိုက်ပါရစေနော်ဟုတ်ကဲ့ပါကျမကတော့ဒေါက်တာလှထုံပါကျမတို့ရဲ့တယ်လီကျမ်းမာမှာဆရာဝန်တွေနဲ့ပိတ်ရက်မရှိအခမဲ့တိုင်ပင်ဆွေးနွေးနိုင်ပါတယ်မြန်မာပြည်သူပြည်သားများအားလုံးစိတ်ရောကိုယ်ပါကျန်းမာပြီးစစ်အာဏာရှင်စနစ်ဆိုးအောင်မှအမြန်ဆုံးလွတ်မြောက်ကြပါစေအရေးတော်ပုံအောင်ရမည်ဝင်ရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာကျန်းမာရေးအသိပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ